Sajaya Ompia. Namo Dasa Bhagavato Arahato Sama Sambuddhassa. Namo Dasa Bhagavato Arahato Sama Sambuddhassa. Namo Dasa Bhagavato Arahato Sama Sambuddhassa. Page number 25, 25th, but not page number 25, 25th. Second paragraph, there were people, main paragraph, there were completely people, who had the belief that supreme bliss could be attained here and now. 26 second bar right. Oh, you see, let the day 26 on your, you know. Oh, okay, very good. The practice a set mode. The Pajado and a midday pit. Story about Yamian thing or the Pasabian pit. The paragraph, the practice of self-modification was regarded by naked ascetics. Adagilamata New Yoga Jinsen Bono. Yasopia Jine Hanebio and a Dogara Sriya Jinsen Bongsambo. Adagilamata New Yoga go Ninzere Jinsen was regarded the bota ade. Shumia ade bono, the bota ade. Was regarded by naked ascetics. Umo de Degaroni ye the bota ade. Ba appear the bota at the layers of Managa as being a holy pursuit. As being a holy pursuit. Being so pitching, no? A holy pursuit. Pursuit sodaga sharpway move. Holy ga mimiat de sharpway move. The chole noble such lo dona sheet and noble such. Mimiat de sharpway mudaro. Holy pursuit. A holy pursuit. As being a holy pursuit. Mimiat de sharpway move appear. Share Suraro da Daya Shara Boli. Daya Shara, holy pursuit. The practice of self-modification was regarded by naked ascetics as being a holy pursuit. Dima basic from the was regarded, so that I may value beyond, but was regarded by naked ascetics as being a holy pursuit. Naked ascetics so that hagoma some naked ascetics at the time of Buddha. Pia letega the awomo de degaron de chuga some naked ascetics. Naked lomono naked. Naked ascetics at the time of Buddha believed Yongji Jare that they had to experience physical suffering. They had to experience physical suffering, so the Kanda ne pattate kayika dukhaတွေကိုတွေ့ကြုံခံစားရတယ်ဘယ်လိုအနေနဲ့လဲဆို as the result of previous unwholesome actions previous unwholesome action as a result of previous unwholesome action စလကအတိအကျမှတ်မရ previous ဆိုတာ past past နဲ့ previous ပဲเนาะအတိတ်ကပြီးခဲ့တဲ့အတိတ်ကပြုခဲ့ပြီးတဲ့အကုသိုလ်ကံတွေရဲ့အကျိုးဆက်အနေနဲ့ပေါ့နော်အကျိုးဖြစ်တဲ့ကာယကဒုက္ခတွေကိုခံစားရတယ်လို့ဘုရားလက်ထက်ကတချို့သောတက္ကရွန်တွေကဝမို့တဲ့တက္ကရွန်တွေကယုံကြည်ကြတယ်ပေါ့နော်နိကန္ထ
Radima believed main vaga. Some naked ascetics at the time of Buddha believed Yone, Surago Yone, Basurago Leso, in that they had to experience physical suffering as the result of previous and wholesome actions. A take up you got a agudu gandhi, a user opinion, the Kaika Dokalo, so what a physical suffering they go through Kanzaya de Sudago, Yongjija. Robiomason, a take agudu gandhi, Jam, the Madokari Pianida, Bono. အဲ့တော့ဗုဒ္ဓဘာသာရှုထောက်ကကြည့်ရင်လေတစိတ်တရေတာတော့ဒါကမှန်တယ်လို့ပြောအောင်ပေါ့အတိတ်ကအကုသိုလ်ကံတွေကအကျိုးပေးရင်ဒါမကောင်းကျိုးတွေဒီမှာခံစားအဲ့တော့ဗုဒ္ဓဘာသာရှုထောက်ကတော့အတိတ်ကပြုခဲ့တဲ့ဆိုတဲ့ဟာမှာရှေးဘဝလို့တယ်မကဘဲနဲ့ဒီပိဿုပံဘဝအတိတ်တစ်ချိန်ချိန်ကပြုခဲ့တဲ့ကံကြောင့်လေခံစားရနိုင်တယ်လို့တော့မှတ်မှာပေါ့အတိတ်လို့ပြောလိုက်တာနဲ့အရင်ဘဝကအကြည့်ပဲတော့မဟုတ်ဘူးလေဒီဘဝမှာရှေ့ပိုင်းမှာလောက်ခဲ့တဲ့ကံတွေကြောင့်ဥပမာဒါအရက်တွေဘာတွေတချို့တောက်တဲ့သူဆိုတာအကုသိုလ်ကံအရာဒါရက်တောက်တဲ့အကျိုးဆက်အနေနဲ့ဒီဘာသာရေးရှုထောက်ကအရာလဲဒါတန်တရာအထိသူကမကောင်းကျိုးကိုဖြစ်စေမှာလက်တွေ့ဘဝရှုထောက်ကကြည့်ရင်လေဒီတောက်ခဲ့တဲ့အတိတ်ကံတစ်ခုကြောင့်ဒါယောဂဗျာတွေရခြင်းဆိုတဲ့အကျိုးဆက်တွေကဒီဘဝမှာတင်ပဲတွေ့ရအဲ့တော့အချိန်နဲ့ပိုင်းကြည့်လိုက်ရင်အတိတ်ကံအတိတ်အချိန်ကပြုခဲ့တဲ့ကံတွေကြောင့်မို့လို့ခုပစ္စုပန်သို့မဟုတ်အနာဂတ်မှာအကျိုးဆက်တွေအနေနဲ့ခံစားရတာဒါထင်ရှားပြီးသားပေါ့အဲ့တော့အဲ့ဒီသဘောနဲ့ဒါဗုဒ္ဓဘာသာရှုထောက်ကကြည့်ရင်တော့အတိတ်ဘဝကပြုခဲ့တဲ့ကံတစ်ခုတည်းကိုအတိတ်ကံလို့ဆိုလိုတာမဟုတ်ဘူးဒီပစ္စုပန်ဘဝမှာပဲအတိတ်တစ်ချိန်ချိန်ကပြုခဲ့တဲ့ကံတွေကြောင့်ကောင်းတာဆိုးတာဆိုတဲ့အကျိုးဆက်တွေဖြစ်ပေါ်လာနိုင်တယ်တထားတော့ပြန်နောက်တစ်ကြောင်း they practiced အဲ့တော့အဲ့ဒီလိုသူတို့ကယုံတဲ့အတွက် they practiced ကျင့်ကြံကြတဲ့ set modification ကိုယ်ခန္ဓာကိုယ်ကိုညှင်းဆဲတဲ့ကျင့်စဉ်တွေပေါ့နော်ဒီအတ္တကိလမထာနုယောဂဆိုကိုယ်ကိုညှင်းဆဲတဲ့ကျင့်စဉ်တွေကိုကျင့်ကြတယ်ဘာရည်ရွယ်ချက်နဲ့လဲဆို in order to exhaust ဆိုတာကသူကကုန်ခန်းတော့ပင်ပန်းစေတယ်ကုန်ခန်းစေတယ်အားအင်နေသူကကုန်ခန်းသွားတယ်ကုန်ခန်းတော့ပင်ပန်းတယ်အဲ့ဒီသဘောပေါ့နော်အဓိကတော့ဒီမှာကုန်တယ်လို့ယူခြင်းတာ exhaust tired ဆိုတာနဲ့လည်းနည်းနည်းပရိယေသုံးတဲ့အခါရှိတယ် exhausted ဆိုပြီးတော့ ed နဲ့ဆို adjective အနေနဲ့ exhausted ဆိုပြီးတော့tired ဆိုတဲ့ adjective နဲ့အလားတူပရိယေအနေနဲ့သုံးတယ်ဒါပို့ပြီးတော့ကိုပင်ပန်းနွမ်းနေတဲ့သဘောကိုဒါဆိုလိုချင်တဲ့အခါ tired အစားဒီစကားလုံးကိုသုံးတယ်အဲ့တော့ဒီမှာတော့ဒီ exhaust ကကုန်ခန်းမှုသဘောကိုအဓိကဆိုလိုပြီးတော့သုံးထားတာပေါ့နော် in order to exhaust တော့ကုန်ခန်းသွားစေဖို့ရန်ဘာတွေကိုလဲဆိုရင် the results of unwholesome action or past existences အဲ့တော့သူတို့ယူထားတဲ့သဘောကဒီမှာကအတိတ်ဘဝတွေကပြုခဲ့ပြီးတဲ့အကုသိုလ်ကံရဲ့အကျိုးဆက်တွေကုန်ခန်းသွားအောင်ဆိုလိုတာကဒီဘဝမှာဒီခန္ဓာကြီးနဲ့ဒုက္ခများများခံလေအတိတ်ကပြုခဲ့တဲ့အကုသိုလ်ကံတွေရဲ့အကျိုးတွေကလျော့ပါသွားလေအဲ့တော့လာမဲ့ဘေးပြည့်တွေ့ဆိုတဲ့အနေနဲ့သူကသူတဘာဝအရာအကျိုးပေးချိန်တန်မှပေးမဲ့ဟာကိုစောင့်မနေဘဲနဲ့သူတို့ကကြိုပြီးတော့ခံလိုက်တဲ့သဘောပေါ့နော်အဲ့ဒီပုံစံနဲ့သူကကိုအကျိုးညှင်းဆဲတဲ့အကျင့်တွေကိုကျင့် they practiced set modification in order to exhaust the results of unwholesome actions of past existences ဒါနော်အဲ့တော့ဒီမှာကျတော့ they practiced ဒါက main verb ပေါ့နော် they က subject practiced set modification ရည်ရွယ်ချက်ကဘာလဲ in order to exhaust the results of unwholesome action or past existences တော့အတွဲလိုက်လေးမှတ်လိုက်ရင်နားမလဲစရာသိမရှိပါဘူးရှင်းပါတယ် they ဒါ subject practiced ကရိယာ verb set modification အတ္တကိလမထာနုယောဂကျင့်စဉ်ကိုကျင့်တယ်ဘာအတွက်ကျင့်လဲရည်ရွယ်ချက်က in order to exhaust the results of unwholesome actions of past existences အတိတ်ဘဝတွေကပြုခဲ့တဲ့အကုသိုလ်ကံတွေရဲ့အကျိုးတွေကိုကုန်ခန်းသွားစေဖို့ယံဒီအတ္တကိလမထာကျင့်စဉ်ကိုသူတို့ကျင့်တယ်အဲ့တော့အဲ့ဒီလိုကျင့်တာကိုယုတ်တိတဘာဝရှိမရှိပေါ့နော်အမှ when the Buddha acts then မြတ်စွာဘုရားကသူတို့ကိုမေးတဲ့အခါဘ
lo me le so if they knew if they knew that the phép map no tu ro go me de if they knew how many unwholesome acts they had committed in previous existences they were unable to reply ဒါကတစ်ဖြတ်ပေါ့ဒီကြားဟာရင်မှတ်လိုက် if they knew how many unwholesome acts they had committed ဒီမှာဆိုရင် that တို့ဘာလို့မြုပ်ထားတာပေါ့နော် unwholesome acts that they had committed in previous existences နောက်ကနေစသွားကြည့်လိုက်ပေါ့ in previous existences အတိတ်ဘဝများစွာကနေ they had committed ဆိုသူတို့ကျူးလွန်ခဲ့သောအကုသိုလ်ကံတွေက how many unwholesome acts အဲ့တော့အကုသိုလ်ကံတွေဘယ်လောက်များများကိုသူတို့ကျူးလွန်ခဲ့တယ်လဲဆိုတော့သူတို့သိလားမသိဘူးလားပေါ့နော် if ကလားမလားလို့အဓိပ္ပာယ်ယူပေါ့လျင်လို့မယူဘူးလားမလားဟုတ်လားသူတို့သိသလားမသိဘူးလား if they knew သိသလားမသိဘူးလားဘာကိုသိသလားမသိဘူးလားဆို how many unwholesome acts they had committed in previous existences အတိတ်ဘဝတွေကသူတို့ကျူးလွန်ခဲ့မိတဲ့ပြုခဲ့မိတဲ့အကုသိုလ်ကံတွေဘလောက်များများရှိတယ်လဲဆိုတာကိုသူတို့သိလားမသိလားလို့မြတ်စွာဘုရားကမေးတဲ့အခါမှာ they were unable to reply သူတို့ပြန်ပြီးတော့မဖြေနိုင်ဘူးပေါ့နော်ဘလောက်အကုသိုလ်တွေသူတို့ပြုထားတယ်ဆိုအဲ့တော့ဘလောက်ဒီမှာဒုက္ခခံရင်အဲ့ဒါကကြည်မလဲဆိုတာကိုမြတ်စွာဘုရားကသူတို့ကိုမြင်အောင်လို့မေးတဲ့မေးခွန်းပေါ့အဲ့တော့ဟုတ်ပြီအကုသိုလ်ကံတွေရှိလို့အဲ့ဒီရဲ့အကျိုးတွေကုန်ခန်းသွားအောင် set modification ဆိုတဲ့အတ္တကိလမထာနုယောဂကျင့်စဉ်ကျင့်နေဆိုရင်ဘလောက်ဒုက္ခခံမှအဲ့ဒီအကုသိုလ်ကံရဲ့အကျိုးဆက်တွေကကုန်သွားမှလဲဘလောက်ပြုခဲ့တာရောသိသလားဥပမာကိုကပိုက်ဆံတသိန်းချေးထားတယ်ဆိုရင်တသိန်းပြန်ပေးရင်ကြည်မာလို့ဒါမှန်းဆလို့ရတယ်လေသိတယ်လေဒါပေမဲ့အကုသိုလ်ကဘလောက်လောက်ထားတယ်လို့ကိုကမသိဘူးဆိုတော့ဘလောက်ပေးမှကြည်မယ်ဘယ်တော့ကြည်မယ်ဆိုတာလဲဒါမသိနိုင်ဘူးဖြစ်အဲ့တော့ပေးလို့ကကုန်ပါမလားပေါ့လေအတိတ်ကပြုခဲ့တဲ့အကုသိုလ်ကံနေဆိုတဲ့သဘောကအဲ့တော့ပြောမယ်ဆိုသူတို့ကအကျိုးကိုပြန်တတ်အကျိုးကတော့အကျိုးတက်လို့တော့ကုန်မှာမဟုတ်အကြောင်းရှိတဲ့ဟာကိုအကြောင်းတွေကို stop လုပ်နိုင်မှရပ်တန့်ပြစ်နိုင်မှဖြတ်ပြစ်နိုင်မှအကျိုးဆက်တွေရမလားသူတို့ကအကျိုးတွေကိုပဲလိုက်ခံပေးနေတဲ့သဘောဖြစ်နေတာဗောနော်အကြောင်းကိုသွားပြီးတော့မဖြတ်ဖဲနဲ့အေယာမသစ်ပင်ကြီးတပင်ဆိုအကိုင်းခက်တွေပဲလိုက်ခုတ်နေတဲ့သဘောပေါ့အမြစ်ကိုမဖြုတ်သေးရတော့ဒါတွေကဆက်သွားနေဦးအဲ့တော့ထားတော့ဗျာအဲ့တော့ဒီဝက်ကြကြည့်ရင် when the Buddha asked them if they knew how many unwholesome acts they had committed in previous existences they were unable to reply အဲ့တော့ they were unable to reply ကဒါ main ဝက်ကြလို့ပြောလို့ရတယ်ရှေ့က when ဆိုတဲ့ clause ကြပေါ့နော် adverb clause ပေါ့မေးတဲ့အခါ they were unable to reply အဲ့တော့ဒီကအဲ့လားလေးရှင်းသွားရင်သိတာပြီးတာနောက်တော့ဝက်ကြ the Buddhaဒီမှာ knowing that as long as they adhere to that belief they would not be restricted to the noble eightfold path အဲ့တော့ the Buddha then explained လို့သွားမှာဂျားကဒါကတစ်ဖြတ်တိလျက်တိလို့ပေါ့နော်တိသောကြောင့်ပေါ့ချင်းသောကြောင့်လျက်ဆိုတာ knowing ing knowing that ဆိုတာကိုသိတဲ့အတွက်ကြောင့်ဘာကိုသိလဲ as long as they adhere to that belief အဲ့ဒီယုံကြည်မှုကြီးကိုပေါ့နော်သူတို့ကဒီအတ္တကိလမထာနုယောဂဆိုတဲ့ညှင်းဆဲတဲ့အကျင့်ကျင့်မှနိဗ္ဗာန်ရောက်မယ်ဆိုတဲ့ယုံကြည်မှုကြီးကိုကင်ဆွဲထားသမျှကာလပတ်လုံးပေါ့နော် adhere ဆိုတာကဒါ follow လုပ်တာပဲလိုက်နေတာအဲ့ဒါကိုလက်ခံနေတာအဲ့တော့လက်ခံပြီးတော့ကျင့်နေသမျှကာလပတ်လုံး they would not be receptive not be receptive ဆို receptive ဆိုသဘောပေါက်လက်ခံအောင်မဟုတ် to the noble eightfold path ဒီမဇ္ဈိမပရိပဒါဖြစ်တဲ့တိတ်ပြီးတော့မပြင်းထန်တဲ့ပေါ့နော်အလယ်လိုက်ကြတဲ့ဒီမဂ်ကင်ရှစ်တန်အကျင့်မှန်ကိုဒါ they would not be receptive ဆိုတာကသဘောပေါက်လက်ခံတာကိုပြောတယ်အဲ့တော့သူတို့သဘောပေါက်လက်ခံအောင်မဟုတ်ဒီမှားတဲ့အယူကြီးကိုအတ္တကိလမထာနုယောဂကျင့်စဉ်ကျင့်မှနိဗ္ဗာန်ချမ်းသာရမယ်ဆိုတာကြီးကိုသူတို့လက်ခံကျင့်သုံးနေသေး၍တော့
ဒီမက်ကင်ရှစ်တန်အကျင့်မှန်နဲ့နိဗ္ဗာန်ရောက်မယ်ဆိုတဲ့ဟာကိုသူတို့နားလည်သဘောပေါက်မှာမဟုတ်ဘူးဆိုတာကိုသိတဲ့အတွက်ကြောင့်အဲ့လိုပြန်ပေါင်းအောင် the Buddha then explained ရှင်းပြအဲ့တော့အဲ့ဒါဟာကိုဖြုတ်ပေးမှသူတို့ဒီမက်ကင်ရှစ်ပါးဆိုတဲ့အကျင့်တရားကိုလက်ခံမှသိတဲ့အတွက်မြတ်စွာဘုရားကသူတို့အဲ့လိုနားလည်လာအောင်ဒါရှင်းပြတယ်ပေါ့နော် explain to them explain နောက်က somebody ပါရင် to လိုက်မယ် explain to them ထားတော့ဒါလေးမသိလို့ငါရှင်းပြပါအောင်ဆို please explain to me ဒီလိုပြောရတာ explain me လို့လည်းမရ explain to me somebody ပေါ့နော် to somebody explain to them အဲ့တော့မြတ်စွာဘုရားကသူတို့ကိုရှင်းပြတယ်ဘယ်လိုရှင်းပြလဲဆို that ဆိုတာကိုရှင်းပြတယ် it was unworthy and fruitless to practice set modification အဲ့တော့ဒီ that လေးနဲ့တွဲမှာပေါ့နော် that ကဆိုတာကိုဘာဆိုတာကိုလဲဆိုရင် it was unworthy and fruitless unworthy worthy ဆိုတာအထိုက်တာ unworthy ဆိုတာမထိုက်ဘူး to practice ဆိုမကျင့်တတ်ဘူးနောက် fruitless ဆိုအကျိုးမဲ့ဖြစ်တယ် fruit ကအကျိုးဟုတ်လားတစ်ပင်နဲ့ရှုတော့ကကြည့်ရင်အသီးသီးတာ fruitless ဆိုတော့အသီးမဲ့တယ်ဆိုတော့အကျိုးမဲ့တယ်ပါဠိမှာလည်းဒီတို့အဲ့ဒီစကားလုံးကိုဘာသာပြန်ပြီးသုံးကြတဲ့အခါဖလဆိုရင် fruit လို့ဘာသာပြန်တယ်လေဖလဆိုအသီးပဲ fruitless ဆိုအသီးမသီးတဲ့အမြုံသဘောဖြစ်တော့ fruitless အဲ့တော့ဒီမှာပြန်ရင်တော့အကျိုးမဲ့ to practice set modification အဲ့တော့အတ္တကိလမရဏုယောဂလို့ဆိုတဲ့ဒီကိုညင်းစေတဲ့ကျင့်စဉ်ကိုကျင့်တာဟာမကျင့်တတ်ဘူးအကျိုးမဲ့ဖြစ်တယ်ဆိုတာကိုသူတို့ကိုမြတ်စွာဘုရားကရှင်းပြတယ်ဒါကတစ်ချက်ပေါ့နော်နောက်တစ်ချက်က neither knowing if misdeed had been committed neither knowing မသိဘူးပေါ့နော်မသိနိုင်ဘူး if misdeeds had been committed ဒီအကုသိုလ်ကံ misdeeds ဆိုတာဒီနားမှာ unwholesome actions တွေကိုပရိယတမျိုးနဲ့ပြောတာ misdeeds mis ကမာယွန်းနဲ့ deed ဆိုတာကအလုပ်တွေကံတွေပေါ့နော်အဲ့တော့မကောင်းမှုအကုသိုလ်ကံတွေ have been committed ဒီကျူးလွန်ထားတာဘယ်လောက်များလဲဆိုတာလည်းမသိနိုင်ဘူးပေါ့နော်ကျူးလွန်ထားလားမကျူးလွန်ထားလားသူတို့ကသိလို့လောက်တာတဲ့မှန်းဆပြီးလောက်တယ်လို့ဖြစ်နေလေကိုကဥမာအကုသိုလ်ကံကထင်သလောက်မများဘဲနဲ့လဲရှောက်ပြီးတော့ကိုညှင်းဆဲနေရင်သဘာဝမကြောက်သူအချိန်တန်မှသူကသူပေးတာတော့ပေးတာတကြောင်ပေါ့ဟိုမြတ်စွာဘုရားတို့ရှင်မာမောဂလန်ကြီးတို့စတဲ့ဒီနောက်ဆုံးဘဝဒီဟိုရောက်နေတာတောင်မှအကုသိုလ်ဝိဘက်အကျိုးတွေကပေးသေးတာပဲလေသူအချိန်တန်ရင်ကတော့ပေးကြတာတကူတကကြိုပြီးတော့ဟိုဖြစ်နေစရာမလိုဘူးပေါ့ဆိုလိုချင်တာအဲ့တော့ neither knowing if misdeed has been committed အဲ့တော့ဆိုလိုချင်တဲ့သဘောကတော့မကောင်းမှုအကုသိုလ်တွေကျူးလွန်ခဲ့တဲ့ဆိုတော့ဘယ်လောက်များကျူးလွန်ခဲ့ပြီးပြီလဲဆိုတဲ့အားကိုဒါမသိဘူးမသိရတဲ့အတွက်ကြောင့်သိလည်းမသိနိုင် and how many of them had been expiated expiate ဆိုတာကဒီပြန်ပြီးတော့ခံစားရတာအကျိုးပေးပြီးပြီပေါ့တနည်းပြောတယ်ဆိုလို့ရှိရင်အဲ့တော့ပြုတ်ထားတဲ့အကုသိုလ်ကံရှိတယ်ဆိုတော့မှအဲ့ဒီတဲကဘလောက်ကိုကပြန်ပြီးတော့ဆက်ပြီးပြီလဲပေါ့နော်ပေးပြီးပြီလဲအဲ့တော့ကံအကျိုးပေးကဘလောက်ပြီးသွားပြီလဲဘလောက်ကျူးလွန်ထားမိလဲဘလောက်ပြီးသွားပြီလဲဆိုတာကိုလည်းမသိနိုင်တဲ့အတွက်ကြောင့်မသိနိုင်တဲ့အတွက်ကြောင့်မို့လို့ဒီအတ္တကိလမထာနုယောဂဆိုတဲ့ set modification ကျင့်စဉ်ကြီးကိုကျင့်တာဒီမကျင့်တိုက်ဘူးကျင့်ရင်လည်းအကျိုးကောင်းကျိုးတစ်စုံတရာမဖြစ်နိုင်ဘူးပေါ့နော်အကျိုးမဲ့သာဖြစ်တယ်လို့မြတ်စွာဘုရားကရှင်းပြပါတယ် the Buddha knowing that as long as they adhere to that belief they would not be receptive to the noble eightfold path then explain to them that it was unworthy and fruitless to practice set modification neither knowing if misdeed has been committed nor how many of them have been expiated expiate expire ကဲဒီလောက်ဆိုရင်ပါရာဂရပ်တစ်ခုလုံးကိုသဘောပေါက်လောက်ပါပြီပြန်ပြီးတော့ပြောမယ် the practice of set modification was regarded by naked ascetics as being a holy pursuit some naked ascetics at the time of Buddha believed that they had to experience physical suffering as the result of previous unwholesome actions
They practice set modification in order to exhaust the results of unwholesome action or the past existences. ဒီနာအထိတစ်ဖြတ်တစ်ယောက်ဖတ်ကျောင်းကပဲစလိုက်တာပေါ့ Venerable အိန္ဒကာကြီးမဖတ်ရတာကြာကြီးဖတ်လိုက်စမ်း The practice of self-modification was regarded by naked ascetics as being an holy pursuit. Some naked ascetics at the time of Buddha believed that they had to experience physical suffering as the result of previous unwholesome action. They practiced self-modification in order to exhaust the result of wholesome action, so past existence. Okay အဲ့တော့နောက်တစ်ယောက်ဖတ်လို့ရသေးတယ်ဘေးကနေဘယ်သူဖတ်မလဲ Who wants to read? ပြီးတော့ဖတ်ပါဗျာ Okay The practice of set modification was regarded by naked ascetics as begin a holy pursuit. Some naked ascetics at the time of Buddha believed that they had experienced physical suffering as the result of various and wholesome action. They practice set modification in order to exhaust that result of unwholesome action of past existence. Okay very good thank you အဲ့တော့နောက်တစ်ဖြတ်ပေါ့နော် When the Buddha asked them if they knew how many unwholesome acts they had committed in previous existences, they were unable to reply. The Buddha, knowing that as long as they adhered to that belief, they would not be receptive to the Noble Eightfold Path, then explained to them that it was unworthy and fruitless to practice that modification, neither knowing if misdeeds had been committed, nor how many of them had been expiated. အဲ့ဒါကိုကျောင်းဘက်က Venerable ပင်ညိန္ဒဖတ်စမ်းအောင်ယူသားစွာနဲ့ When the Buddha asked them if they knew how many ahusa as they had committed in previous lessons, they were unable to reply. The Buddha, knowing that as long as they adhere to that belief, they will not be receptive to the Noble Eightfold Path. Then explained to them that it was unworthy and fruitless to practice some modification, neither knowing if misdeeds have been committed, nor how many of them have been expiated. Okay very good the next one ဘယ်သူဖတ်မလဲ ဘယ်တော့ဖတ်မဗျာ Okay When the Buddha asked them if they knew how many unwholesome acts they had committed in previous existences, they were unable to reply. The Buddha knew that as long as they adhered to their belief, they would not be receptive to the Noble Eightfold Path. They explained to them that it was unworthy and fruitless to practice self-mortification, neither knowing if misdeeds had been committed nor how many of them had been expiated. Okay very good thank you our next paragraph ဆက်သွားမယ် throughout India အဲ့တော့ India နိုင်ငံတစ်လျှောက်လုံးပေါ့နော်ဒါကတော့ဒီဘက်ခေတ်နာမည်သုံးပြီးတော့ရေးထားတာပေါ့ throughout India this kind of practice ဒီလိုအကျင့်မျိုးညှင်းဆဲတဲ့ကျင့်စဉ်တွေပေါ့ this kind of practice was widely respected as a noble undertaking အဲ့တော့ widely it was respected ဆိုတော့လေးကရုပြုခံရတယ်ပေါ့နော် was widely ဆိုကြဲကြဲပြန့်ပြန့်နဲ့ဒါ passive form နဲ့သုံးထားတာ was respected လေးကရုပြုခံရတယ်လေးစားသမှုပြုခံရတယ် widely ကြဲကြဲပြန့်ပြန့်နဲ့လူတွေထင်ကြည့်တယ်ပေါ့လွယ်လွယ်ပြောရင်အဲ့တော့အိန္ဒိယနိုင်ငံတစ်လျှောက်လုံးကြည့်လိုက်ရင်ဒီလိုမျိုးဒီကိုညှင်းဆဲတဲ့ကျင့်စဉ်ကျင့်တဲ့ဟာကိုဒါကြဲကြဲပြန့်ပြန့်နဲ့ကိုသူတို့က
ဒါလူတွေရဲ့လေးစားမှုကိုခံရတယ်ဘယ်လိုပုံစံနဲ့လေးစားမှုခံရတယ်လဲဆိုရင် as a noble undertaking ဆိုတာလည်းကျင့်ကြံမှုတစ်ခုပါပဲအဲ့တော့မြင့်မြတ်တဲ့ကျင့်စဉ်တစ်ခုအနေနဲ့ပေါ့နော် long ဆိုကြာကြီးကလေးက before Buddha's enlightenment အဲ့တော့ဆိုလိုတဲ့သဘောကမြတ်စွာဘုရားမပွင့်ခင်ကလေးကအဲ့ဒီကျင့်စဉ်ကဒီအိန္ဒိယတလောမှာရှိတဲ့လူတွေရဲ့ကြားမှာဒါကြည်ကြည်ပြန့်ပြန့်နဲ့အဲ့ဒီလိုကျင့်ပြီးဆိုရင်စာရူးကြီးတွေတို့ဘာတွေတို့ဟိုးရှေ့ခေတ်ကလေးကဒါဘုရားမပွင့်ခင်ကလေးကအဲ့လိုယသိတွေပုံနာတွေစသဖြင့်သူသဖြင့်တော့ယသိတွေပေါ့နော်အဲ့လိုကျင့်အဲ့ဒီဘုရားမပွင့်ခင်ကလေးကရှေ့အကြာကြီးကလေးကဒီလိုကျင့်စဉ်ဒီဟာအိန္ဒိယတလွားမှာကြည်ကြည်ပြန့်ပြန့်နဲ့ဒါမြင့်မြတ်တဲ့ကျင့်စဉ်တစ်ခုအဖြစ်နဲ့လူတွေရဲ့အထင်ကြီးမှုကိုခံရတယ်လေးကရုပြုမှုကိုခံရတယ်အဲ့တော့ main verb က was respected ဂျားလေးမှာ adverb ကိုထည့်တယ် adverb တွေထည့်ခြင်းအဲ့ဂျားမှာထည့်ရဟိုရှေ့သွားပို့လိုက်နောက်သွားပို့လိုက်မလို့နဲ့ပေါ့နော် passive form မှာဆိုရင် be plus verb 3လို့ရှိမယ်ဂျားကနေ adverb form လေးတွေလိုအပ်ရင်လိုအပ်တယ်လို့ထည့်လို့ရ Okay နောက်တစ်ဝက်ကြ it was universally held ဆိုတာကင်ဆွဲတာပေါ့နော်အယူဝါဒတစ်ခုကိုကင်ဆွဲထား it was ဒါ it ဆိုတာဒါဒီ set modification ကျင့်စဉ်ကိုပြောတာ it was universally ဆို universally ဆိုတာလေတကယ်တော့ဒီကြဲပြန့်ပြန့်နဲ့ဆိုတဲ့သဘောပေါ့စัจ java လာတလွားဆိုတဲ့ပုံစံအဲ့တော့နိုင်ငံတလွားပေါ့အဲ့ဒီဒေသတလွား universally held ဆိုကင်ဆွဲထားတယ် that only set modification could lead to higher knowledge ဆိုလိုတဲ့သဘောက only set modification ဆိုအဲ့ဒီလိုကိုညင်းဆဲတဲ့ကျင့်စဉ်ကသာ could lead to higher knowledge ဆိုတော့အထက်တန်းကျတဲ့ဒီမြင့်မြတ်တဲ့ဉာဏ်တွေတနည်းပြောရင်တော့ဒါဒီဖျားဖြစ်ဖို့အတွက်ဆိုလို့ရှိရင်ဒီ set modification လို့ခေါ်တဲ့အတ္တကိလမထာနုယောဂကျင့်စဉ်ကျင့်မှသာရနိုင်ရောက်နိုင်မယ်ဆိုတဲ့အာဂတာကင်ဆွဲထားကြအဲ့တော့လူတိုင်းကအဲ့ဒီလိုပဲ concept ကရှိနေကြတယ်ပေါ့နော်အဲ့ဒီခေတ် and the group of 5 men also held strongly to this belief အဲကြောင့်မလို့တခြားသူတွေရဲ့အလားတူပဲဒီပင်စဝဂီ9ဦးတို့ကလည်းပဲ held strongly to this belief အဲ့တော့ဒီယုံကြည်မှုကိုခိုင်မြဲစွာနဲ့ကင်ဆွဲပြီးတော့ထားကြတယ်အဲ့တော့သူတို့ကလည်းဒီကျင့်စဉ်ပြင်းပြင်းထန်ထန်ကျင့်မှဖျားဖြစ်မယ်လို့သူတို့စိတ်ထဲမှာကစွဲထားတယ်ဆိုတော့ဘုရားလက်တွေ့မှာလဲဟိုဖြစ်ရောဒုက္ခရစရိယာအကျင့်စွန့်ပြီးတော့မေဇိမပရိပရာတွေပြန်ပြီးစတော့ပြီးတော့သွားတယ်ဆိုတော့သူတို့ကမယုံတော့ပဲအိမ်မှာဖျားတော့ဖြစ်မှာမဟုတ်တော့လောက်ကျိုးစားပန်းစားလုပ်နေတာလှုပ်တုံးကတော့မဖြစ်တာဒီတိုင်းသာအေးကြောင့်နေရင်တော့ဖြစ်မှာမဟုတ်ဘူးလို့ချိုတွက်တခါတလေဘဝတွေကလည်းအဲ့လိုပဲနော်အသေးအတန်ကြိုးစားပြီးတော့လုပ်နေတဲ့ခါမှာတောင်မှရကြမှာရခါလေကြလည်းအလိုက်တင်လေးပဲလုပ်တဲ့အခါကျတော့လည်းရကြင်ရတော့အဲ့ဒါကြောင့်မလို့ဝိရိယလွန်ကဲပြီးတော့ဒီတမာရီကကျဲရင်လည်းမရတတ်ဘူးဆိုရှင်အာနန္ဒမထေရတရားအားထုတ်တော့ရဟန္တာဖြစ်အောင်ထုတ်တော့လည်းအဲ့ဒီသဘောပဲသဲတန်ကျင့်နေတော့မရခဏတော့နားဦးမှာပဲလို့ဟိုလုပ်ပြီးနားမယ်လို့မှရသွားပြန်မထင်မှတ်တဲ့အချိန်ကြဘဝကံကြမ္မာတွေကလည်းတချို့အဲ့လိုတွေရှိကောင်းရှိနိုင်ဟိုတလောတောင်မှ Grammy ဆုပေးပွဲမှာလားမသိဘူးနိုင်ငံခြားအဆိုတော့သူသိလည်းမသိနိုင်ငံခြားမြို့သမီးအဆိုတော်တယောက် Grammy ဆုပေးပွဲမှာဆုရတော့လွန်ခဲ့တဲ့နှစ်တွေအများကြီးကသူအရန်လိုချင်ခဲ့တာမရဘူးအခုကျတော့မထင်မှတ်ဖဲနဲ့ရဟိုဆုံးကျူးလေးလိုက်ဖမ်းတော့မရဘူးမဖမ်းမဲနားလိုက်မှရတယ်ဆိုပုံစံနဲ့ဥပမာပေးပြီးတော့ပြောတော့မာရီဆိုင်ရက်ဟုတ်ပေါ်တယ်အဲ့ဒီနာမည်ကြားခြင်းကိုတယောက်တည်းပြောရင်လွဲမှာဆိုလို့မာရီဆိုင်ရက်တီလာဆွဲကယူအကုန်သိနေတာဆိုတော့သူကဒီနှစ်မှရရတယ်သူကြာလိုက်သူရဖို့စောင့်စားနေအဲ့ဒီကျမှတခါရပြန်လိုက်နေရင်လည်းရကြမှာရသဘောတဘာဝကဲထားပါတော့ဗျာအဲ့တော့မြတ်စွာဘုရားရဲ့ဒီဖြစ်တော်စဉ်ကကြည့်ရင်လည်းဒုက္ခရစရိယာအသေးတန်ကျင့်ပြီးတော့ဘုရားဖြစ်အောင်ကျင့်တော့မရဘူးအဲ့ဒီအကျင့်ကမားတယ်လို့သူကသူလည်းသိပြီးတော့စွန့်ပြီးတော့မေဇမပရိပရာအကျင့်ပြောင်းကျင့်တော့ရသွားဒါပေမဲ့ပ
စာဝတ်ကငါးဦးတို့ကကြတော့အဲ့လိုပြင်းပြင်းထန်ထန်ကျင့်မှဖျားဖြစ်နိုင်မယ်လို့ယုံကြည်ထားတာဖြစ်တဲ့အတွက်မြတ်စွာဘုရားဒီကျင့်စဉ်ကြီးကျင့်စွန့်ပြီးတော့မစ္စမပရိပရာလမ်းလိုက်သွားတာအလွယ်လမ်းလိုက်တယ်လို့သူတို့ကထင်စိန်ခံတဲ့လမ်းလိုက်သွားတယ်ဆိုတော့မရနိုင်တော့ဘူးလို့တွက် Therefore ဒါကြောင့်မလို့ the Buddha began his first discourse denouncing set modification as too rigid denouncing ဆိုတာကပြောမယ်ဆိုရင်နည်းနည်းလူသိရှင်ကြားဆွတ်ဆွဲရှုံချတယ်လို့ပြောဆိုတော့နည်းနည်းဟိုပါပေါ့ဖိဖိနှိမ့်နှိမ့်ပြောလိုက်တာပေါ့ denouncing set modification as too rigid rigid ဆိုတာကဒါအမတန်ပြင်းထန်တယ်လို့ဆိုလိုချင်တာပေါ့လေအဲ့တော့ဒီအတ္တကိလမထာနုယောဂကျင့်စဉ်ကြီးကအယံကြီးပြင်းထန်လွန်းတယ်ဆိုတဲ့အချက်ကိုဖိဖိနှိမ့်နှိမ့်လေးနဲ့ဒီဓမ္မစကဗောဓနာလို့ခေါ်တဲ့ first discourse ပေါ့နော် first sermon တရားဥမှာစပြီးတော့ပြောတယ်rigid ဆိုတာတော့ဟုတ်တယ်သူကပြင်းထန်တယ်မာကျော်လွန်းအဲ့တော့ပြင်းထန်တယ်လို့ပဲယူပေါ့လေဒီနားမှာတော့မာတယ်ဆိုရတယ်ပြင်းထန် Only subsequently did he expound the doctrine of the Noble Eightfold Path အဲ့တော့ပရမဆုံးတော့အဓိကအမှားလမ်းမားတွေကိုမြတ်စွာဘုရားကအရင်ထောက်ပြပေါ့လေကာမစုခံလိကနုယောဂဆိုတဲ့ကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးခံစားပျော်ပါပြီးတော့နေတာဒီလည်းပဲအစွန်းတပါပြီးတော့ကိုညှင်းဆဲပြီးတော့ကျင့်ရတဲ့အတ္တကိလမထာနုယောဂဆိုတာလည်းပဲဒါမလိုက်တဲ့နဲ့မာယွန်းတဲ့အစွန်းတပါဆိုပြီးတော့အဲ့လိုအစွန်းနှစ်ပါးကိုအရင်မှားတာကိုအရင်ထောက်ပြပြီးမှအမှန်ကိုပြတာ only subsequently ဆိုအကျိုးဆက်အနေနဲ့အဲ့ဒါတွေပြပြီးမှ did he expound ဆို he expounded လို့ပြောချင်တာသူဟောတော်မူခဲ့တယ် the doctrine of the noble eightfold path မဇ္ဈိမပရိပဒါလို့ခေါ်တဲ့ဒါမဂ်ကင်ရှစ်တန်အကျင့်မှန်ကိုမြတ်စွာဘုရားကထုတ်ဖော်ပြီးတော့ဟောတော်မူခဲ့ပါတယ်နော်အဲ့တော့အရင်ဆုံးတော့ခုနပြောသလိုကာမတုခလိကနုယောဂဆိုတဲ့ကာမဂုဏ်အာယုန်တွေကိုဒါလွန်လွန်ကျူးကျူးခံစားမှုအစွန်းဆိုတာမမှန်ဘူးဆိုတာကိုပြတယ်ပြီးတော့ကိုညှင်းဆဲတယ်ညှင်းဆဲပြန်လွန်းရင်လည်းမမှန်ဘူးဆိုတဲ့အစွန်းတစ်ပါးကိုပြတယ်အဲ့ဒါတွေပြပြီးနောက်မှာမှန်ကန်တဲ့မဇ္ဈိမပရိပဒါလမ်းစဉ်ကိုပြန်ပြီးတော့ဟောပြရတယ်ပေါ့နော်အဲ့တော့အမှားကိုအရင်ထောက်ပြပြီးမှအမှန်ကတော့ဒါပဲလို့ဆိုလိုလိုက်တာတချို့ကအမှားတော့ပြတယ်အမှန်ကဘာလဲလည်းမပေါ့အဲ့တော့အမှားတော့မင်းလုံနေတာမှားတယ်အမှန်ဘာလဲဆိုတော့အမှန်လည်းငါမသိဘူးဆိုပြီးတော့ပြောရင်ကြသဘာဝမကြောက်ဒါမြတ်စွာဘုရားကြအဲ့လိုမဟုတ်မှားနေတဲ့ဟာတွေကိုလူတွေမှားနေတာတွေကိုပြတယ်ပြီးရင်အမှန်ကဒါပဲဆိုတာလည်းပြတယ်ပေါ့နော်အဲ့တော့ထားပါတော့ throughout India this kind of practice was widely respected as a noble undertaken long before the Buddha's enlightenment. It was universally held that only set modification could lead to higher knowledge, and the group of 5 men heads also held strongly to this belief. Therefore, the Buddha began his first discourse denouncing set modification as too rigid. Only subsequently did he expound the doctrine of the Noble Eightfold Path. ကဲဒီလောက်ဆိုရင်ရပါပြီ။ကျောင်းဘက်ကဆိုမှပြည့်သွားမိပါတာအကုန်လုံးသင်္ပါဒတဏှာကြီးတော့မရတော့ဘူး။ကဲဥနန္ဒစာရာကြီးဖတ်လိုက်ပါဦးဖတ်လို့မြင်ရတယ်Throughout India, the kinds of practice was widely respected as a noble undertaking long before the Buddha's enlightenment. It was universally held that only some modifications could lead to higher knowledge, and the group of 5 men also held strongly to this belief. Therefore, the Buddha began his first discourse denouncing some modifications as too rigid. Only subsequently did he expound that this doctrines of the Noble Eightfold Path. Okay, next one. Okay. Throughout India, this kind of practice was widely respected as a noble undertaken long before the Buddha's enlightenment. Address universally held that only some modification could lead to higher knowledge, and
The group of 5 monks also held strongly to this belief. Therefore, the Buddha began thus discourse denouncing some modification as too rigid. Only subsequently that he expound the doctrine of the Noble Eightfold Path. Okay, very good. Thank you. I said Dwame. Said Dwame, so all dears. Let's take a lonely and an error. Then try and then a camera. Frenetic thinking done a do a malign or simply though. Arduous, ardia, what? Sap, no, noga. Arduous, effort. Arduous, keke jendando, the nibio of Yintando, Lupio. Hello. Don't la Wiria side the side loon, hola. At a kilometer New York la mazy a sheet, no? Hello. I ran about the bureau D. Constantly net the Jan Yedes Yaroga Shimbiad. Arduous effort. Pientende, Lone la Wiria, the nibio Jusa Atomubo, no? There are some teachers whose interpretation whose interpretation of set modification contradicts the teaching of the Buddha. အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတရားနဲ့ contradict ဆိုဆန့်ကျင်တဲ့ဒီအတ္တကိလမထာနုယောဂညင်းဆဲတဲ့ကျင့်စဉ်နဲ့ပတ်သက်တဲ့ဒါဘာသာပြန်ဆိုမှုပေါ့နော်ရှိသောဆရာတွေအချို့ရှိပါတယ်ဆိုလိုတဲ့သဘောကတော့ဒီမြတ်စွာဘုရားပြောတဲ့မြတ်စွာဘုရားရဲ့တရားနဲ့ဆန့်ကျင်တဲ့ဒီအတ္တကိလမထာနုယောဂကိုဘာသာပြန်မှုရှိကြတဲ့ဘာသာပြန်ကြတဲ့ပေါ့နော်ဆရာအချို့ရှိတယ် There are some teachers whose interpretation of self modification contradicts the teaching of the Buddha. ဆိုလိုတဲ့သဘောကတော့ဒီအချို့ဆရာတွေရဲ့ဒီအတ္တကိလမထာနုယောဂနဲ့ပတ်သက်တဲ့ဘာသာပြန်ဆိုမှုအဓိပ္ပာယ်ကောက်ယူမှုကမြတ်စွာဘုရားရဲ့အဆုံးအမတရားနဲ့ဆန့်ကျင်နေတဲ့ဆရာတွေအချို့ရှိကြပါတယ်အဲ့တော့သူကတော့ some teachers ကိုပြန်ပြီးတော့အထူးပြုပါဘောနော် who ဆိုရင်တို့ဒါပါဠိရှုတော့ကကြည့်ရင်ဘောဘီသမတ်သဘောပဲရှိတန်ရှက်တန်ကြားပြန်မယံဘောဘီရှိသောပိုင်သောဆိုတဲ့အဓိပ္ပာယ်အဲ့တော့ who ရှိတယ်ဘာရှိလဲဆိုရင်ဒီအတ္တကိလမထနဲ့ပတ်သက်ပြီးတော့အဓိပ္ပာယ်ကောက်ယူမှုကမြတ်စွာဘုရားရဲ့ဆုံးမတရားနဲ့ဆန့်ကျင်နေတာတွေရှိတဲ့ဆရာအချို့ရှိတယ်ဟုတ်လားအဲ့တော့အဲ့တိုင်းမှတ်လိုက်ရင်တော့နားလည်မယ်ဒီတိုင်းဆိုရင်ဒီတော့သိနားမလဲဘူးဒီတော့လည်းအဲ့လိုပဲမှတ်ဟုတ်လားဟိုဒီတိုင်းတာမန်မှတ်မယ်ဆိုရင်တော့လည်းပိုင်တော့ပေါ့နော်ဒီမြတ်စွာဘုရားဆုံးမနဲ့ဟုတ်လားဆန့်ကျင်တဲ့ဒီ set modification ကိုဘာသာပြန်ကြတဲ့ဆရာတွေအချို့ရှိကြတယ်ဒီလိုပဲမှတ်ဟိုပါဠိလေးနဲ့တွဲမှတ်ချင်တော့ဘောဘီသဘောသာမှတ်လိုက်ပေါ့နော်ကျိုးသောခြေရှိသောဆိုခြေကျိုးလို့တတ်မပြောဘူးနည်းနည်း white ပြောတဲ့သဘောကျိုးသောခြေတော့ရှိသောခြေကျိုးလို့ပြောလိုက်ရင်လည်းပြီးသွားကန်းသောမျက်စိရှိသောဆိုမျက်ကန်းလို့ပြောလိုက်ရင်ပြီးတာအဲ့တော့အတူတူပဲအဲ့တော့ဒီမှာဆိုရင်တော့ဒါအဲ့ဒီပုံစံမှတ်ပေါ့လေ who ဆိုတာလေးကိုသုံးထားတာဆိုတော့ရှိသောဟုတ်လားပိုင်သောအဲ့တော့ဘာပိုင်လဲဆိုရင်အတ္တကိလမထာနုယောဂနဲ့ပတ်သက်တဲ့ကောက်ယူမှုကမြတ်စွာဘုရားရဲ့မူရင်းအဆုံးအမနဲ့ဆန့်ကျင်နေတဲ့အယူရှိကြတဲ့အဲ့လိုပြောအောင်ပေါ့နော်ဆန့်ကျင်တဲ့ဘာသာပြန်မှုရှိကြတဲ့ဆရာအချို့ရှိပါတယ်အဲ့တော့ there are main ဘက်က there are some teachers whose interpretation of self modification contradicts that the whose clause ဝကြရဲ့ကရိယာပေါ့နော် contradicts ဆန့်ကျင်တဲ့ the teaching of the Buddha according to them အဲ့တော့အဲ့ဒီလိုဆန့်ကျင်တဲ့ဘာသာပြန်ဆိုမှုကောက်ယူမှုရှိကြတဲ့သူတွေရဲ့အလိုအရ the honest လို့အတန်ထွက်မှာနော် the honest ဆိုတာကစိတ်အားထက်သန်သော honest ထားလက်ဆိုတော့မမောနိုင်မပန်းနိုင်ဖြစ်သော effort ဝိရိယ required for meditation အဲ့တော့တရားအထုတ်တဲ့အခါမှာဒီစိတ်အားထက်သန်တဲ့မမောနိုင်မပန်းနိုင်ကြိုးစားအထုတ်တဲ့ဝိရိယမျိုးက
low at no low at though wiriya ha amounts to set modification amounts to ကသူကသဘောတက်ရောက်တယ်လို့ပြောတယ်အဲ့တော့တရားအားထုတ်ရင်တောင်မှပြင်းပြင်းထန်ထန်အားထုတ်ရင်အတ္တကိလမထာနုယောဂကျင့်စဉ်ထဲမှာသွားပါတယ်ဆိုတဲ့အဓိပ္ပာယ်သူတို့ကပြောတယ်အဲ့တော့တရားအားထုတ်ရင်တအားကြီးမကြိုးစားနဲ့ဆိုတဲ့သဘောကိုသူကတက်ရောက်နေပေါ့နော်ကြိုးစားရင်အတ္တကိလမထာနုယောဂဖြစ်နေကိုမငင်းစေနဲ့တက်တောင့်တက်တာလေးပဲအားထုတ်ဆိုတဲ့အဓိပ္ပာယ်အဲ့တော့သူတို့ရဲ့အလိုအရာကအဲ့ဒီသဘောဖြစ်နေတရားအားထုတ်တဲ့အခါမှာလိုအပ်တဲ့ဒီထက်သန်တဲ့မမောနိုင်မပန်းနိုင်အားထုတ်တဲ့အားထုတ်မှုမျိုးဟာဒီအတ္တကိလမထာနုယောဂထဲမှာသွားပြီးတော့တက်ရောက်နေတယ်ဆိုလိုတဲ့သဘောကတော့တရားအားထုတ်တဲ့အခါပြင်းပြင်းထန်ထန်အားထုတ်ခြင်းကအတ္တကိလမထာနုယောဂဖြစ်တယ်လို့သူတို့ကဒါသူတို့အယူအရဆိုရင်အဲ့လိုသဘောတက်ရောက်နေတယ်ပေါ့နော် according to them the earnest tireless effort required for meditation main ကရိယာဒီမှာနော် amounts to သူရဲ့ subject က the earnest tireless effort required for meditation တရားအထုတ်တဲ့အခါမှာလိုအပ်သော required က adjective သဘောနဲ့သုံးတာလိုအပ်သောအဲ့မှာရှိရမှာ the earnest and tireless effort စိတ်အားထက်သန်တဲ့ဟုတ်လားစိတ်အားထက်သန်တဲ့ tireless ဆိုတော့ကြိုးစားတာကိုပြောတာပါပဲအဲ့တော့ပြင်းထန်တဲ့ဝီရိယပေါ့နော်ပြင်းထန်တဲ့အားထုတ်တဲ့ဝီရိယမျိုးဟာ amounts to set modification အတ္တကိလမထာနုယောဂကျင့်စဉ်ထဲမှာပါတယ်ဆိုတဲ့သဘောတက်ရောက်နေတယ်သူတို့ရဲ့အယူအရပြောရင်ရှေ့မှာသူတို့ကောက်ယူတဲ့သဘောအရာပြောရင်ဒီတရားအားထုတ်ရင်ကြိုးကြိုးစားစားတရားအားထုတ်တယ်ဆိုရင်အတ္တကိလမထာနုယောဂတဲ့အကျုံးဝင်နေတယ်ဆိုတဲ့သဘောတက်ရောက်နေတယ်အဲ့တော့တစ်ဖက်ကကြည့်တော့လေ the Buddha advised အကြံပြု strenuous unrelenting exertion exertion ဆိုလည်းကြိုးစားအားထုတ်မှုပဲเนาะစောစောက effort နဲ့အတူတူပဲ exertion strenuous ဆိုတာဆက်မပြတ်လုပ်ပေးရတာမီးရေနွေးဦးတယ်ဆိုမီးကိုဆက်မပြတ်ပူအောင်ပေးမှပွက်တဲ့အစဉ်ရောက်တယ်ကြားမှာတော်ရက်မိရင်မပွက်တော့ဘူးပေါ့လေနောက် unrelenting ဆိုတော့မဆုတ်မနစ်တော့ပေါ့သူကလည်းပဲမရက်တာပါပဲမဆုတ်မနစ်ဆုတ်သွားတယ်အောက်ကိုနစ်သွားတယ်လို့မဟုတ်ဘဲနဲ့ရှေ့ဆက်နေတဲ့သဘောကိုပြောတာအဲ့တော့ strenuous ကလည်းသူကတစ်ဖက်ကကြည့်ရင်ချက်မြက်တဲ့အားပါတဲ့ပေါ့နော် strenuous ချက်မြက်အားပါတဲ့ unrelenting exertion ဒါကဝီရိယနဲ့ပတ်သက်တယ် exertion ဆိုတာကဝီရိယ advice strenuous unrelenting exertion and strong determination strong ဆိုခိုင်မာတဲ့ determination ဆိုတာအဓိဋ္ဌာန်ချက်တန်ဋိဋ္ဌာန်ချတယ်ဒိဋ္ဌာန်ချတယ်အဓိဋ္ဌာန်ပြုတယ်ငါဒီအင်္ဂလိပ်စာကိုတက်မှဖြစ်မယ်တက်အောင်ကိုသင်မယ်ပြောနိုင်ရမယ်ရေးနိုင်ရမယ်သူများပြောရင်နားလည်ရမယ်စသဖြင့်ပေါ့နော်ဟိုတဝက်နဲ့ဓမ္မစရိယတွေဘာတွေပြီးလို့စသင်တယ်သင်တော့သင်ပါရဲ့နောက်ကြဟိုဖြစ်တယ်ဆိုပြီးတော့လမ်းတဝက်ကနေပြန်သွားတယ်ဆုတ်ခွာသွားတယ်ဆိုရင်ဒါရှေ့ကိုမရောက်တော့အဲ့တော့တရားအလုပ်အားထုတ်ရင်လည်းအဲ့ဒီသဘောပေါ့ဒီမှာတော့မြတ်စွာဘုရားကတရားအားထုတ်ဖို့အဲ့တော့တကယ်ကိုဒီတရားဓုတရားမြတ်တွေရဖို့ဆိုရင်အဲ့တော့တာမန်ဒီစာလေးပါလေးအခုလိုအင်္ဂလိပ်စာ language တခုတက်ဖို့တောင်မှအသေးအံလောက်ရသေးရင်တရားဓုတရားမြတ်ရဖို့ဆိုတာလည်းပါရမီမှမရှိဘူးဆိုလို့ကတော့မရဘူးလေသူပါရမီဆိုတာကတော့ထိုက်တဲ့ကြိုးစားအားထုတ်မှုမျိုးတွေကတော့ရှိကိုရှိရမှာအချိန်တို့အားထုတ်မှုတို့အဲကြောင့်မလို့ဒီမှာဒါတွေကမဖြစ်မနေလိုအပ်မှာပေါ့ The Buddha advised strenuous and relenting exertion and strong determination to attain the goal of concentration and insight အဲ့တော့အရင်ဆုံးနိဗ္ဗာန်လို့တိုက်ရိုက်မပြောသေးဘူး the goal of လို့ဒီမှာ goal လို့အဲ့နဲ့သုံးပြော the goal of concentration and insight concentration ဆိုတာကတမာတိ insight ကပညာပေါ့နော်တစ်ဖက်ကကြည့်ရင်သမထနဲ့ဝိပဿနာပေါ့အဲ့တော့သမထနဲ့ဝိပဿနာသို့မဟုတ်တမာတိနဲ့ပညာရဲ့ပန်းတိုင်ကိုရဖို့တမာတိပညာရဲ့ပန်းတိုင်ဆိုတာလည်းဒါနိဗ္ဗာန်ပါပဲတကယ်တမ်းကတော့ the goal of all Buddhists အဲ့တော့
ဖရာသာသနာအချင်းချုပ်လိုက်ရင်သီလသမารိပညာပဲကျင့်ရမယ်ကျင့်စဉ်ကသီလသမารိပညာလောက်မှမစွမ်းနိုင်သေးတဲ့သူအတွက်ကိုဒါမြတ်စွာဘုရားကဒါနသီလဘာဝနာဆိုပြီးတော့တစ်မျိုးနဲ့ဟောတာပဲဒါနအဲ့တော့ဘေကန်းစွန်ကျဲလူတန်းတယ်ဆိုတာဒါရှေ့ကသီလသမารိပညာလောက်တော့မြတ်လွန်းလို့မဟုတ်သေးဘူးဒါပေမဲ့သူကလည်းပဲလိုအပ်တယ်ပေါ့လေအဲ့တော့ထားပါတော့အဲ့တော့သီလသမารိပညာရဲ့ပန်းတိုင်ကဘာလဲဆိုရင်ဒါနိဗ္ဗာန်ပညာနဲ့မှဒါမြင်ရဒီသုံးခုပြည့်စုံမှနိဗ္ဗာန်မြင်နိုင်အဲ့တော့နိဗ္ဗာန်ရဖို့အတွက်ဆိုရင်ဘာဖြစ်ရမလဲမြတ်စွာဘုရားက the Buddha advised အကြံပြုတယ် strenuous unrelenting exertion and strong determination ဆိုလိုတဲ့သဘောကဒါထက်မြက်တဲ့မဆုတ်မနစ်ဖြစ်တဲ့ကြိုးစားမှုဝီရိယလည်းရှိရမယ်ပြီးတော့ strong determination လို့ခေါ်တဲ့ဒီခိုင်မာတဲ့တန်ဋိဌာန်မျိုးအဋိဌာန်မျိုးလည်းရှိရမယ်လို့မြတ်စွာဘုရားကအကြံပြုတော့ his own words ဆိုတဲ့ direct quotation သဘောပေါ့နော် his own words ဝါသူ့ရဲ့နှုတ်တော်ကထုတ်ဖော်လိုက်တဲ့ကိုယ်ပိုင်စကားလုံးတွေဟာဝါဖြစ်တယ် let only skin သူ့ရဲ့အဓိဋ္ဌာန်ပြုတုံးကစကားတွေပေါ့နော် let only skin sinew and bone remain အဲ့တော့အရေးပဲကျွင်းဟုတ်လား sinew ကပါလေအကျော်လား sinew ကြွက်သားတွေပေါ့နော်ကြွက်သားအမြင်အရွတ်လောက်ကိုပြောတယ်အဲ့တော့ let only skin ဆိုတော့အရေးပဲကျွင်းပါစေဟုတ်လား sinew ဆိုတော့အရွတ်လေးပဲကြံအကျော်ပြိုင်ထ and bone remain ဆိုအယိုးပဲတင်းအဲ့တော့ပြန်ပေါင်းလို့ရှိရင်တော့ဒါအရေးအရွတ်အယိုးပဲကျွင်းပါစေ now let the flesh and blood dry up အဲ့တော့အသားတွေသွေးသားတွေပေါ့နော်မြန်မာစကားမှာတော့ဒီလိုသွေးသုံးတာများတယ်အသွေးသားဒီမှာတော့ရှေ့ကအသားလာတယ် flesh ဒီလူရဲ့အသားကိုဆိုရင် flesh လို့သုံးတယ်တိရစ္ဆာန်တွေရဲ့စားလို့လူတွေစားကြတဲ့အသားဆိုရင် meat လို့သုံးတယ်လူရဲ့အသားကို meat လို့မသုံးဘူးပေါ့နော်အဲ့တော့အဲ့ဒါလေးလည်းခွဲမှာပေါ့ meat နဲ့ flesh နဲ့အဲ့တော့ let the flesh and blood dry up အဲ့တော့ပြန်ပေါင်းလို့ရှိရင်ဒီအရေးအကျော်အယိုးတွေသာကျွင်းပါစေပြီးတော့အသွေးအသားတွေခန့်ချောက်ရင်ခန့်ချောက်သွားပါစေ let the flesh and blood dry up I will not stop or rest ရပ်ပြီးတော့နားနေမှာမဟုတ်ဘူးတဲ့ I will not stop or rest ရပ်လည်းမရပ်ဘူးနားလည်းမနားဘူး until I achieve the goal I strive for ငါလိုချင်လို့ကြိုးစားအထုတ်တဲ့ပန်းတိုင်ကိုမရမချင်းရပ်ပြီးတော့နားနေမှာမဟုတ်ဘူးအဲ့တော့အဲ့ဒီရဲ့10စိတ်တစ်စိတ်လောက်ကိုမိရင်ကိုမနှဲလာဘူးတဲ့ဟုတ်လားရှင်နေရပင်ပန်းတာနဲ့လုံနေရင်ဘယ်လောက်မြန်ပန်းနေပြီလဲကြည့်ရနည်းနည်းလေးလောက်ဘူးလိုက်ရင်လည်းဘူးတာနဲ့ဖြစ်လာ let only skin sinew and bone remain let flesh and blood dry up I will not stop or rest until I achieve the goal I strive for I strive for ဆိုတာငါကြိုးစားအထုတ်တဲ့ပေါ့နော် strive for something အဲ့တော့ပြန်ပြီးတော့ပေါင်းလိုက်လို့ရှိရင်အရေးအကျော်အယိုးတွေပဲကျွင်းပါစေအသွေးသားတွေခန့်ချောက်ရင်ခန့်ချောက်သွားပါစေငါလိုချင်လို့ကြိုးစားအထုတ်နေတဲ့ပန်းတိုင်ကိုမရမချင်းငါရက်လည်းမရဘူးနားလည်းမနာဘူးကြိုးစားမယ်ပေါ့နော်အထုတ်အဲ့လိုကြီးလုပ်ပြီးတော့ကြိုးစားတာမျိုးကိုရောအတ္တကိလမထာနုယောဂလို့ဆိုရမလားပေါ့နော်စောစောအရှိကစကားတွေနဲ့ပြန်ပေါင်းဆက်ကြည့်ရအဲ့တော့ဒါကမြတ်စွာဘုရားကိုယ်တိုင်ဒါကျင့်သုံးခဲ့တာလေမဟာဗောဓိပင်အောက်မှာထိုင်တော့ဒီလိုအဋိဋ္ဌာန်နဲ့သူကထိုင်လိုက်တာပဲအဲ့တော့ကြိုးစားတာပဲဒါပေမဲ့ကြိုးစားတယ်ဆိုတာကနီးလန်းမှန်နဲ့ကြိုးစားရင်တော့အတ္တကိလမထမဟုတ်ဘူးလို့ဆုံးဖြတ်လို့ရဥမာဟိုဘကန်းကိုရောက်ဖို့ကိုကလှေလော်တယ်ဆိုရင်လော်နီးလဲမှန်ကန်ရမယ်အဲ့ဒီဟိုဘကန်းကိုဥတီထားတဲ့ဥတီချက်လဲဖြစ်နေရမှာပေါ့နော်လေကအဲ့လိုမဟုတ်ဘဲနဲ့ကိုသွားကျင်တဲ့ဘက်ကိုဥမတီပဲနဲ့ကြောင်းမြန်ကြီးလှောနေတယ်ဆိုရင်တော့ဒါအတ္တကိလမထဖြစ်သွားရဲ့ဘာမှကိုလိုချင်တဲ့အကျိုးပြီးမှာမဟုတ်တချို့ဆိုရင်အဲ့လိုလှုပ်တော့လှုပ်တယ်ဒီနီးလန်းကမှန်မှုဆိုအဲ့ဒါမျိုးဆိုရင်တော့အတ္တကိလမထနုယောဂနီးလန်းမှန်နဲ့ကြိုးစားတာမျိုးကိုတော့အတ္တကိလမထနုယောဂလို့ဆိုလို့မရဘူး
a choke mamma so at a kilometer yoga never the bido. Josara near that Ninzera ye gene. Josaraga Nila Mamma Josa yen at a kilometer yoga mo. Mamma mene Josa ne no Ninzera that the bepim. Conjo the zone de Adua Yama mo. Her option I know that Missima Bribera or the Jindoma Lamely. Her goa Oye Gemma ye hola. Gara la Giamabo. She need change her. Josa so right. Nya jaro Josa like by ye the go. Manager of Bamam Lona no bien 8 years le day domatula. Samuel ni ma the go Josa ni the jet ni there. Samuel Jadom of she I know gone the guy. Ara music no day the Bawamajao. Sa Grega Bowman Josa Ram Yogo. Da Josa then. Missima Bribra so era. Bowman go ye. Tessia she dead me. Legend and Losia she low me. Exari be low me. Legend me. A bowman low need agada. Missima Bribra the bow. Samuel Nila ma the Contalo. Ejama Jama irita pause and that they bido. Mapsideno. Her tower of yet. That yet the rega nima. Twelare. Wabo. Nila mamane. Josa yendo. Daga adagila matan yoga mobu. Nila maman bene. Bama Gonjo the zone de Mapide ha Mujigo, Josa nere so yendo. Aga Adagilam ran yoga the debepip. Neighbor Yao John Dea among Nilam Mamho Pene, that Doane and order neighbor Yao Mamho. Ramagan Shibane, Doama, Ikayano Yambeko Magolo, Mesovia. Hogera Shida. Eddie Nina Mamahoyan, neighbor Maloma Mayao, the Chinese in a Shulo Mamayao. Hero Mahote Lanya Nibido, Bandang at Logena Denia. Dore Langa Mani as I know, Adagilam yoga. Langa Mani as I know, may pebe Dwabo, that man Elubia. Okay, ero, Yambido bound. Yam bound or the Piasi pat. Selaga DJ Baby out here. Rodinati, but no inside the Pia Pame, dears effort. There are some teachers whose interpretation of self-modification contradicts the teaching of the Buddha. According to them, the earnest, tireless effort required for meditation amounts to self-modification. The Buddha advised strenuous and relentless exertion and strong determination to attain the goal of concentration and insight. Kaduru Baba Dalego, Venerable Deo in the Ipalebo. There are some teachers whose interpretation of self-modification contradicts the teachings of the Buddha. According to them, the honest, timeless effort required for meditation amount to some modification. The Buddha advised strenuous and relentless exertion and strong determination to attain the goal of concentration and insight. Okay, now they are fellow Yabare, but you family. Okay. RDS effect. There are some teachers whose interpretation of self-modification contradicts the teaching of the Buddha. According to them, the earnest, tireless effect required for meditation amounts to self-modification. The Buddha advised strenuous and relentless exertion and strong determination to attain the goal of concentration and insight. Okay, very good. Thank you. Now the Pierre. His own words were, let only skin, sinew, and bone remain. Let the flesh and blood dry up. I will not stop or rest until I achieve the goal I strive for. However, such strong determination only follow regress. Oh, sorry, Dama Bidu, no? Rather be on Bolam. However, such strong determination or such dilo, no? Strong determination. Dilo kaimare, sompia che, daytime checker only follow regress. Only follow regress. Regress.
ပြင်းထန်တဲ့တင်းကျပ်တော့ပြင်းထန်တင်းကျပ်တော့ဘောနော် rigorous unrelenting practice and effort အဲ့တော့ဒီက unrelenting practice and effort ဒီဘက်ကိုသွားပြီးတော့အထူးပြု rigorous unrelenting practice and effort အဲ့တော့ဒီလိုပြင်းထန်တဲ့ဒိဋ္ဌံချက်မျိုးဆုံးဖြတ်ချက်မျိုးကတော့ only follows rigorous unrelenting practice and effort အတ္တကိလမထာနုယောဂဘက်ကိုရောက်မသွားဘူးပေါ့ဆိုလိုချင်တာပို့ပြီးတော့ပြင်းထန်တဲ့ဟုတ်လား rigorous unrelenting ဆိုတော့မဆုတ်မနစ်ကြိုးစားအထောက်မှုမျိုးစီကိုဒါရောက်သွားစေတယ်အဲ့ဒီအတွက်ဒါမျိုးကိုအတ္တကိလမထာနုယောဂလို့မဆိုရပါဘူးပေါ့အဲ့တော့ဒါတွေကတော့ဒါပြောမယ်ဆိုရင်ဝိရိယဓိပတိဘက်ကိုသွားမှာပေါ့လေပဋ္ဌာန်းဒီအဘိဓမ္မာဘက်ကစကလုံးနဲ့ပြောမယ်ဆိုလို့ရှိရင်စန္ဒာဓိပတိတို့ဝိရိယဓိပတိတို့စိတ်ဓာဓိပတိတို့ဝိမာန်တာဓိပတိတို့ဓိပတိတက်လိုက်တယ်ဆိုရင်ပို့ပြီးတော့သူကအားကောင်းတဲ့ခြေနေကိုရောက်သွားအဲ့တော့ရိုးရိုးဝိရိယတောင်မဟုတ်တော့ဘူးတာမန်ဝိရိယမဟုတ်တော့ဘူးအမတန်ကိုအားကောင်းတဲ့ပြင်းထန်တဲ့ဝိရိယမျိုးပေါ့ပြင်းထန်တဲ့ဆိုပေမဲ့ခုနကပြောခဲ့သလိုနီလန်းကမှန်နေတယ်ဆိုရင်ဒါအတ္တကိလမထာနုယောဂမဟုတ်ဘူး However, such strong determination only follows rigorous unrelenting practice and effort. Set now the jambwa. Very magriyaga follows, only follows. The ultimate aim, a song bandai, ultimate goal. Shinama goal or don't get it, the goal. Iniyama aim. You are no? Purpose. P-U-R-P-O-S-E ဆိုလဲ purpose ဆိုရင်ရည်ရွယ်ချက်ရည်မှန်းချက်တို့ရည်ရွယ်ချက်တို့ aim goal objective လာတခုရှိသေးတယ်ဒီကြတော့ပြန်စစ်လိုက်ပါ objective objective ဆိုတော့ adjective အနေနဲ့ဆိုဓမ္မဒိဋ္ဌံကြသောတရားမြတ်တာသောနောက်အနေနဲ့ကြတော့ဒီမှာရည်မှန်းချက်ပဲအဲ့တော့စကလုံးတစ်လုံးကဘလို့အဓိပ္ပာယ်တွေရလဲဆိုတော့ဒီတို့ကသိနိုင်လေကောင်းလေပဲအဲ့တော့ပါဠိစာပေဘက်ဘုန်းကြီးစာတွေဓမ္မစာတွေလောက်ခဲ့ပြီးသားသူတွေဆိုတော့ဒါပိုသဘောပေါက်မှာဓမ္မစရိယလည်းပြီးသားတွေဆိုတော့လေအဲ့တော့ဓမ္မဆိုတဲ့စကလုံးတစ်လုံးရဲ့အဓိပ္ပာယ်တောင်မှဒါအဘိဓမ္မာထဲမှာကြည်လိုက်ရင်တော့ဒါဓမ္မအနဲ့14ဆိုပြီးတော့ဒါကြည့်ခဲ့ပြီးသားအဲ့တော့အင်္ဂလိပ်စာမှာလည်းပဲအဲ့ဒီသဘောတွေအများကြီးပါတယ်စကားလုံးတစ်လုံးကအဓိပ္ပာယ်တစ်ခုတည်းပဲဆိုလိုတာမဟုတ်တခြားအဓိပ္ပာယ်တွေကိုလည်းဆိုလိုတဲ့အခါရှိအဲ့တော့ဥပမာပြောရရင်ဒီ fine ဆိုတဲ့စကားလုံးဆိုရင်ဒါဘာအဓိပ္ပာယ်လဲလို့မေးရင်ဘယ်လိုပြောကောင်းတာလားမကောင်းတာလားကောင်းတာပါဗျာ ကောင်းတဲ့နေရာမှာပဲသုံးတာလား fine ဆိုရင်တော့ဟုတ်တာပေါ့ဟုတ်လားချို့မြန်မာမှာတောင်မြန်မာစကားတဲ့တောင်ရောက်နေလေ fine ချတယ် fine ပြစ်ဒဏ်ပေးရင်လည်း fine လို့သုံးတာလေမိုက်တယ်ဆိုရင်မြန်မာပြောတယ်မိုက်တယ်ဆိုရင်ကောင်းတာလားမကောင်းတာမိုက်တယ်ဆိုတဲ့စကားလုံးကကောင်းတဲ့ဟာလားမကောင်းတဲ့ဟာမြန်မာစကားပါပဲကြည့်ဒီကောင်းကတော်တော်မိုက်တယ်ဒီကောင်းလေးကတော်တော်မိုက်တာပဲဒီကောင်းလေးကတော်တော်မိုက်တာပဲဆိုရင်ကောင်းတာလားမကောင်းတာကောင်းတာဗျာကောင်းမလေးတွေကပြောရင်တော့ဟုတ်မှာပေါ့ခုရခိုင်ကြီးကအဲ့လိုပြောရင်ဒီကောင်းလေးတော်တော်မိုက်တာပဲဆိုရင်ဘယ်အဓိပ္ပာယ်ကောင်းတာကောင်းတာလားမကောင်းတာခုရခိုင်ကြီးကပြောတယ်ဆိုပါစို့ကဲဒီကောင်းလေးတော်တော်မိုက်တာပဲဆိုရင်အဲ့ကောင်းတာလားမကောင်းတာကောင်းတာရမကောင်းတာရပြောလဲရတယ်ကောင်းမလေးတွေကပြောရင်တော့ဟုတ်မှာပေါ့ဒီကောင်းလေးတော်မိုက်တာပဲဆိုချောတယ်ခန့်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ကောင်းဖြစ်ဦးသိန်းကပြောတယ်ဆိုရင်တော့ဒီကောင်းလေးတော်မိုက်တာပဲဆိုရင်ချောတယ်ခန့်တယ်ဆိုရင်တော့ဒါမူမှန်တဲ့မပါတော့မူမှန်ရှုတော့ကကြည့်ရင်တော့ဒီကောင်သိုးတဲ့ကောင်ပဲလို့ပြောတာဖြစ်ရအဲ့တော့သူ့ရဲ့ဒီ contextual ပေါ့နော်ဆက်ဆက်မှုတွေလည်းရှိပိုင်းဆိုရင်လည်းအလားတူပဲဒီမှာကောင်းတယ် certain
certain ဆို certain ဆိုရင်လည်းဒါသိကြတာလားမသိကြတာလား certainly လို့ပြောရင်တော့သိကြတယ်လို့သုံးတယ်လေအများကြီး settlement ဆိုရင်သူကသိကြတာဟာလားမသိကြတဲ့ဟာအညတရဘိက္ခုဆိုပြီးတော့ပါဠိကသုံးတဲ့ဟာကိုဘာသာပြန်ရင် settlement လို့ဘာသာပြန်မထင်ရှားတဲ့မသေးကြတဲ့တဘာဘာလို့ပြောတယ်အမျိုးအမည်မသိရင် certain နဲ့သုံးလိုက်ချို့နေရာကျသိကြတာကို certain လို့သုံးတယ် certainly certainly လို့တော့မဟုတ်ဘူးเนาะတချို့ကအဲ့လိုအာရဘယာကြီးလောက်တယ် certain ဒီမှာလည်းပဲ certain ပဲ captain တို့ mountain တို့အတူတူပဲသူ့ရဲ့အုပ်စုလိုက်ကရှိပြီးသားအဲ့ဒါကိုအုပ်စုလိုက်လွဲရင်အုပ်စုလိုက်တော့လွဲတော့တာအဲ့တော့ထားပါတော့ဘယ်ကနေပဲရောက်တော့အဲ့တော့စကလုံးတစ်လုံးကကိုသိထားတာလေးတစ်ခုတည်းနဲ့လိုက်ပြီးတော့ကြာကြာမိရက်တွေလုံးလို့မရဘူးပေါ့နော်ခင်ရင်ကပြောဘူးတဲ့ဥပမာနဲ့ပြောရရင်အဲ့တော့မသေးကြရင် dictionary တွေဘာတွေကြည့် objective ကနေရောက်သွားတာ objective ဆိုရင်တချို့နေရာမှာသူကဘာလဲဒီ objective ကဓမ္မဒိဋ္ဌိကြာသောတရားမျှတသောဆို adjective အနေနဲ့ဆိုအဲ့လိုအဓိပ္ပာယ်နဲ့သုံးတယ်noun ကြတော့ရည်မှန်းချက်အနေနဲ့သုံးတယ်အဲ့ဒါကိုပြောတယ်တခုတည်းကိုသွားပြီးတော့ပုံသေးကြီးမှတ်ထားလို့မရအဲ့ဒါလေးတွေကိုကိုကခွဲပြီးတော့သိထားမှသူ့နေရာနဲ့သူဒါအဓိပ္ပာယ်ကိုသူများရေးထိုင်ရင်လည်းတင့်တော်တဲ့အဓိပ္ပာယ်နဲ့ဆက်ဆက်ပြီးမှဘာသာပြန်ရတယ်လို့ကိုသုံးမယ်ဆိုလဲကိုကဘာအဓိပ္ပာယ်နဲ့သူ့ကို adjective အဖြစ်သုံးမှလား noun ဖြစ်လားပေါ့နော်အဲ့ဒီပုံစံကွဲပြားနေOkay အဲ့တော့ဒီကနေရောက်သွားတယ် the ultimate aim အဆုံးပန်းတိုင်ရည်မှန်းချက်က is not immediately required to the beginner ဆိုလိုတဲ့သဘောကဒီစချင်းလှုပ်တဲ့သူအတွက်ကြတော့ခုနအဲ့လိုအချိန်ရသွားတဲ့သူကအဲ့လိုငါဒီနားမှာတရားဓုမရရင်ဟုတ်လားအရေးတွေအကျော်တွေအသွေးတွေအသားတွေဟုတ်လားအကုန်လုံးရေအသားအယိုးတွေပဲကြံကြံအသားအသွေးတွေပဲခန့်ခန့်ငါဒီမှာတော့မရက်တော့ဘူးတရားဓုရောက်လှုပ်လိုက်တော့အဲ့မှာမိုင်ကုံတင်ရတဲ့အချိန်ရောက်သွားနောက်ဆုံးအချိန်ဒါပေမဲ့အစသမားအခွမိုင်ကုံတင်းနေလို့ဖြစ်ပါဟိုအပြေးသမားတွေကြည့်လေဟိုစတော့မှပြေးနေပဲပုံမှန်ပဲဟိုတခါတလေကိုရှိရရောက်ရှင်လဲရောက်သွားပုံမှန်လေးပဲလိုက်ပန်းဝင်ကန်နီးကြရင်တော့သူကရှိသမျှအားအကုန်ထုတ်ပြီးဆော်ရတော့သူကသူတကယ်လို့ပြေးတဲ့နှုံးနဲ့မမီတောင်းပါတချို့ဆိုဒိုင်မန်ထိုးပြီးအလျားလိုက်လက်တွေပါပြစ်ရှေ့ထိုးတယ်ပြီးတော့ဝင်ရတာအပြေးပြိုင်တဲ့ဟာတွေဆိုတခြားကြည့်ပေါ့နော်စိတ်ဝင်စားစရာကောင်းတယ်အဲ့လိုကြည့်ရင်တချို့ကလက်လေးပဲကြော်ရင်ကြော်သွားစပင်လေးခေါင်းလေးပဲရှိကိုတခြားသူတလက်မလောက်ပို့သူက fresh ဖြစ်သွားတာအဲ့တော့အဓိကဆိုလိုချင်တာဒီပန်းဝင်ခံနီးမှာဒါအရေးကြီးတယ်ပေါ့လေအဲ့ဒီအချိန်မှာဒါပို့ပြီးတော့ကြိုးစားအထောက်မှုကိုဒါပြုတဲ့သဘောအဲ့တော့ဒီအဆုံးပန်းတိုင်အဆုံးရည်မှန်းချက်ဆိုတာ is not immediately required for the beginner ဆိုအခုမှစတဲ့သူအတွက်ကတကုံကြက်လိုက်မယ်ဒီတအုပ်လုံးလို့လှုပ်လို့မရသေးဘူးလေကြက်လာပြီးမှနောက်ထပ်တစ်မျက်နှာ9မျက်နှာ10မျက်နှာလောက်ပုံမှန်က9မျက်နှာကြက်လာတယ်ထားပါတော့နောက်ဆုံးရက်မှာ10မျက်နှာကျန်တာဒီနေ့တော့ဒါအပြတ်ပဲကွာဆိုချရင်ချလို့ရစကြတဲ့ကတအုပ်လုံးကြန့်ကြက်မယ်လို့ကတော့ဘယ်လုံးမှမဖြစ်နိုင်ဘူးပေါ့အဲ့တော့အဲ့ဒါကိုအဓိကဒါဆိုလို့တယ် the ultimate aim is not immediately required for the beginner ဆိုဒီအခုမှစတဲ့ beginner အတွက်တော့ချက်ချင်းကြီးဒီလိုမျိုးကြီးဒိဋ္ဌံချဖို့မလိုအပ်လာသေးဘူးပေါ့နော်တခုတော့ရှိတာပေါ့တရက်ကိုဘလောက်တော့ငါရအောင်လုပ်မယ်ဟုတ်လားအင်္ဂလိပ်စာစလေ့လာတယ်တစ်နှစ်ကိုဘယ်တိုင်းတာအထိရအောင်ငါကြိုးစားမယ်အဲ့လိုတော့ချလို့ရတခါတည်းကြီးတစ်ချိန်တည်းနဲ့အပြတ်တော့မလွယ်ဘူးပေါ့သူ့ရဲ့ဒီချိန်တိုင်းတာတစ်ခုတော့လိုအပ်တာပဲလေအဲ့တော့အသီးတွေတောင်မှသီးပြီးတော့ရင့်အောင်နည်းနည်းစောင့်ရသေးတယ်မဲဖို့ဆိုချက်ချင်းတန်းလှုပ်လို့မရလှုပ်လို့ဆေးထိုးရင်တော့ခဏပဲဒါပုတ်ရင်ပုတ်သွားမယ်စသည်ပေါ့အဲ့တော့ the ultimate aim is not immediately required of the beginner anything which promotes morality promote ဆိုတာမြင့်တင်ပေးတာ morality concentration and wisdom သီလသမာဓိပညာကိုမြင့်သွားစေတယ်ပို့ပြီးတော့သီလသမာဓိပညာအားတွေကောင်းသွားစေတဲ့ဘယ်အရာမဆိုဟာ is
beneficial to be beneficial to ပေါ့နော်တခုခုအတွက်ကျေးဇူးရှိတယ်ကောင်းကျိုးတစ်စုံတစ်ရာရှိတာကိုပြောတာ is beneficial to one's practice အဲ့တော့မိမိရဲ့အကျင့်ပေါ့နော်ကိုလုပ်နေတဲ့အလုပ်ဒီမှာနိဗ္ဗာန်ရောက်ဖို့ကျင့်တယ်ဆိုရင်ကိုလုပ်နေတဲ့အလုပ်ကိုကျင့်နေတဲ့ကျင့်စဉ်အတွက်ဒီသီလသမารိပညာတွေအားကောင်းစေနိုင်တယ်ဆိုဘယ်လိုမျိုးအရာမဆိုကဒါကိုအားကောင်းစေတဲ့ဟာဆိုလို့ရှိရင်အကျိုးရှိပါတယ်သီလသမารိပညာကိုအားကောင်းစေတဲ့ညှင့်သွားစေတဲ့ဘယ်အရာကမဆိုဒါကိုယ့်ရဲ့ကျင့်စဉ်ကိုကောင်းကျိုးဖြစ်စေပါတယ်ဆိုလိုချင်တာအဲ့တော့သီလသမารိပညာကောင်းတဲ့ဟာဆိုရင်ဒါလှုပ်တဲ့တယ်အဲ့ဒါကအတ္တကိလမထာနုယောဂမဟုတ်ဘူးပေါ့ anything ဘယ်အရာမဆို which promotes morality concentration and wisdom အဲ့တော့သီလသမารိပညာကိုပုံမပြီးတော့ကောင်းမှုမြင့်တက်စေတတ်တဲ့ဘယ်အရာမဆိုသည် is beneficial to one's practice အဲ့တော့မိမိရဲ့အကျင့်အတွက်ကောင်းကျိုးကိုဖြစ်စေပါတယ်ပေါ့အဲ့တော့အဲ့ဒီလိုဟာဆိုရင်ကြိုးစားအားထုတ်တာဒီအတ္တကိလမထာနုယောဂမျိုးမဟုတ်ဘူးဒါကြိုးစားအားထုတ်တဲ့အရာဖြစ်တယ်လို့ဒီလိုနားလည်ရမယ် Okay, bien bueno. His own words were, let only skin, sinew, and bone remain. Let the flesh and blood dry out. I will not stop or rest until I achieve the goal I strive for. However, such strong determination only follows rigorous, unrelenting practice and effort. The ultimate aim is not immediately required for the beginner. Anything which promotes morality, concentration, and wisdom is beneficial to one's practice. Yeah, Venerable Kesara Ipalep. There's always one that's only skin, sinew, and bone remains. Let the flesh and blood dry us. I will not stop for rest until I achieve the goal I strive for. However, such strong determination only follows regress. And reluctant practice and effort. The ultimate aim is not immediately required of the beginner. Anything which promotes morality, concentration, and wisdom is beneficial to one's practice. Okay, very good. Shut down lady as a hello lady, no? Now they out. Another one. To Pamela, Mapadera, Mapadera. Okay. His own words were, let only skin, sinew, and bone remain. Let the flesh and blood dry up. I will not stop or rest until I achieve the goal I strive for. However, such strong determination only follows rigorous, unrelenting practice and effort. The ultimate aim is not immediately required of the beginner. Anything which promotes morality, concentration, and wisdom is beneficial to one's practice. Okay, thank you, Venerable Isaka. Now, dear, now, dear, Venerable Udama. As some words were, let only skin, sinew, and bone remain. Let the flesh and blood dry up. I will not stop for rest until I achieve the goal I strive for. However, such strong determination only follows rigorous and relenting practice and effort. The ultimate aim must not immediately require of the beginner. Anything which promotes morality, concentration, and wisdom is beneficial to one's practice. Okay, very good. Thank you, Venerable Udama. Our next paragraph, there are some choshire who hold the contemplation on pleasant feelings. Contemplation on pleasant feeling.
pleasant feelings ဆိုတာကဒါဒုက္ခဝေဒနာပေါ့နော်ကောင်းတဲ့ခံစားချက်မျိုးလေးတွေဟုတ်လား physically or mentally ပေါ့စိတ်ထဲမှာပဲဖြစ်ဖြစ်ခန္ဓာကိုယ်မှာပဲဖြစ်ဖြစ်ပေါ်တဲ့ဒုက္ခဝေဒနာသဘောကို contemplate ဆိုရှုမှတ် contemplation ရှုမှတ်မှုဆိုတာပေါ့နော် constitutes ပါတယ် indulging in sensual pleasure အဲ့တော့ခုနကအယံကြီးကိုညင်းစေတဲ့သဘောကြိုးစားလွန်းရင်လေအတ္တကိလမထာနုယောဂလို့တချို့ကယူဆတယ်ဒီကောင်းတဲ့ဒုက္ခဝေဒနာသဘောကိုရှုမှတ်နေတဲ့ဟာဒီလည်းပဲဒါကာမတုခံလိကနုယောဂထဲမှာ constitutes ပါတယ်လို့ပြောတယ် constitutes contains constitutes consists of အဲ့တော့ဒုက္ခဝေဒနာကိုရှုမှတ်တဲ့ဟုတ်လားအနုပဿနာရှုမှတ်မှုကလည်းပဲဒီကာမတုခလူကနုယောဂထဲမှာပါတယ်ဆိုတာကို hold ကင်ဆွဲတဲ့အယူရှိတယ်ပေါ့နော်အချို့သူတွေရှိကြတယ်ဒါကတစ်ချက်ပေါ့နောက်တစ်ချက်က why contemplation on painful feeling constitutes self modification အဲ့တော့ရှင်းအောင်နှစ်ခုတွဲပြောရရင်ပရမတ်တစ်ချက်ကဒုက္ခဝေဒနာကိုရှုမှတ်တာကကာမတုခံလိကနုယောဂဒုက္ခဝေဒနာကိုရှုမှတ်တာကအတ္တကိလမထာနုယောဂဆိုပြီးတော့အဲ့ဒီလိုယူဆရှိတဲ့ယူကြတဲ့သူအချို့ရှိကြပါတယ်ပေါ့နော် there are some who hold that contemplation on pleasant feeling constitutes indulgence in sensual pleasure why ဆိုတာအခိုက်တို့ကတော့ဆိုတဲ့အဓိပ္ပာယ်နော်အခိုက် contemplation of painful feeling constitutes self modification ဒုက္ခဝေဒနာကိုရှုမှတ်မှုကအတ္တကိလမထာနုယောဂမှာပါနေတဲ့အခိုက်မှာဒုက္ခဝေဒနာကိုရှုမှတ်မှုကအတ္တကာမတုခံလိကနုယောဂမှာပါတယ်ဆိုတာကိုကင်ဆွဲကြတဲ့အယူရှိကြတဲ့ပုဂ္ဂိုလ်အချို့ရှိပါတယ် there are some who hold that contemplation on pleasant feelings constitutes indulgence in sensual pleasures why contemplation of painful feelings constitutes self modification အဲ့ဒီလိုယူရှိတဲ့ပုဂ္ဂိုလ်တွေရှိတယ် according to them သူတို့အလိုရဆိုရင် one should avoid both of these feelings အဲ့တော့ဝေဒနာနုပတနာဒါကြီးကတော့နည်းနည်းပို့ပြီးတော့ဟိုဟာဖြစ်လွန်းတယ်ပေါ့နော်မမားတဲ့နေရာမှာမားနေတယ်လို့တောင်ပြောလို့ရမြတ်စွာဘုရားကဒါမဟာတတိပရဏသုတ်မှာဝေဒနာနုပတနာကာယဝေဒနာစိတ်ဓဓမ္မဆိုပြီးတော့အဲ့ဒီမှာဝေဒနာနုပတနာမှာဒါဒုက္ခဒုက္ခအဒုက္ခမဒုက္ခစတဲ့ဝေဒနာအဲ့ဒီမှာအာမိတနိရမိတတွေနဲ့ခွဲပြီးတော့ဝေဒနာ၉မျိုးပေါ့နော်အဲ့တော့အဲ့ဒါတွေကိုရှုရမယ်လို့ဝိပဿနာရဲ့အာယုံဖြစ်နေသေးချာဟောထားတဲ့ကြီးရှိအဲ့ဒါကိုဒါမသိလို့ပြောတယ်လို့ပဲယူဆရမှာပေါ့နော်အဲ့လိုယူဆရှိတဲ့ပုဂ္ဂိုလ်တွေဆိုရင်အဲ့တော့ according to them ဆိုအဲ့ဒီလိုယူဆရှိတဲ့ပုဂ္ဂိုလ်တွေရဲ့အလိုရဆိုရင်တော့ one should avoid both of these feelings အဲ့တော့ဒုက္ခဝေဒနာရောဒုက္ခဝေဒနာရောကိုဒါရှောင်သင့်တယ်ဆိုတဲ့သဘောဖြစ်နေတာပေါ့နော် one should avoid both of those feelings and only contemplate on equanimity ဥပေက္ခဝေဒနာအဒုက္ခမဒုက္ခဆိုတဲ့ဥပေက္ခဝေဒနာတစ်ခုကိုသာရှုရမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်နေတခါ that is neither pleasant nor unpleasant feeling ဒါဥပေက္ခကိုဖွင့်ထားတယ်ဆိုလိုတာက neither pleasant nor unpleasant feeling ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့ဥပေက္ခဝေဒနာကိုသာရှုသင့်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်နေပါတယ်ပေါ့နော်သူတို့အလိုရကြည့်ရင်ဒီဒုက္ခဝေဒနာဒုက္ခဝေဒနာကိုရှောင်ပြီးတော့ဒီဒုက္ခမဟုတ်ဒုက္ခမဟုတ်တဲ့ဥပေက္ခဝေဒနာကိုသာရှုရမယ်ရှုသင့်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်နေပါတယ် however ဒါပေမဲ့လို့ in the Mahasatipatthana Sutta မဟာသတိပဋ္ဌာန်သုတ်မှာ the Buddha states မြတ်စွာဘုရားကဟောထားတယ် explicitly တိကျပေါ့နော် explicitly တိကျဟောထားတယ် that ဘာလဲ pleasant feeling painful feeling and neutral feeling ဒီမှာ neutral လို့သုံးလိုက်ပြီနော်စောတုန်းက equanimity လို့သုံးထားတယ်အဲ့ဒါကိုမှဒါထပ်ဖွင့်တော့ကြတော့ is neither pleasant nor unpleasant feeling အဒုက္ခမစုခနောက်တစ်ခု neutral feeling လို့သုံးတယ်အဲ့လို
ဒီဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့သဘောကို neutral feeling neutral အဲဒါကြောင့်ဒီမှာမြတ်စွာဘုရားကမဟာသတိပဋ္ဌာန်သုတ်မှာဟုတ်လားဒုက္ခဝေဒနာ pleasant feeling painful feeling ဒုက္ခဝေဒနာ and neutral feeling ဥပေက္ခဝေဒနာ are all objects for contemplation for contemplation ဆိုတာရှုမှတ်မှုအတွက်အာယုန်တွေတနည်းပြောတော့ဝိပဿနာရဲ့အာယုန်တွေအဖြစ်နဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာ၃ပါးလုံးကိုအတိအကျမြတ်စွာဘုရားကဝိပဿနာရဲ့အာယုန်ဖြစ်နေမဟာသတိပဋ္ဌာန်သုတ်မှာဟောထားတာရှိပါတယ်ဟောထားပါတယ်ပေါ့ This is reiterated in many or other discourses any or other discourses REITE reiterate ဆိုထပ်လောင်းပြီးတော့ပြောတာတနည်းပြောတော့ edit ပေါ့နော် ADD add ဆိုရင်လည်းပေါင်းတာထပ်ပြောတာအဲ့တော့ဒီမှာတော့ passive form လေးနဲ့သုံးတယ် this is reiterated this is restated တနည်းပြောလို့ရှိရင် state ဆိုရင်လည်းဒါ make နဲ့ပြောတယ်ဒီမှာတော့ဒီစကားလုံးလေးသုံးထားပါနော် reiterated this is reiterated in many of the other discourses ဆိုလိုတာကရှေ့ကဒုက္ခဒုက္ခအဒုက္ခမဒုက္ခဆိုတဲ့ဝေဒနာတွေကိုရှုမှတ်ရမယ်လို့ဒါမြတ်စွာဘုရားကမဟာသတိပဋ္ဌာန်သုတ်မှာဟောထားတယ်အဲ့ဒီအချက်ကိုပဲတခြားသောသုတ်တန်ဒေသနာမြောက်များစွာမှာလည်းပဲအဖန်ဖန်အထက်ထဟောတော်မူအပ်တယ်ပေါ့နော် This is reiterated in many of the other discourses အဲ့ဒီလိုဟောထားတဲ့အတွက်ကြောင့် therefore any feeling that is experienced အဲ့တော့တွေ့ကြုံခံစားမိတဲ့ဘယ်ဝေဒနာသဘောကိုမဆိုပေါ့နော် whether pleasant painful or neutral အဲ့တော့ဒုက္ခပဲဖြစ်ဖြစ်ဒုက္ခပဲဖြစ်ဖြစ်ဒုက္ခဒုက္ခမဟုတ်တဲ့ဥပေက္ခပဲဖြစ်ဖြစ် should be observed ရှုမှတ်တဲ့နဲ့ as an object of meditation အဲ့တော့ကမ္မထမ်းရဲ့အာယုံအဖြစ်နဲ့ရှုမှတ်သင့်ပါတယ်ဒါအဆုံးဖြတ်လေးကအဲ့တော့ရှေ့ကတော့တချို့သောပုဂ္ဂိုလ်တွေကပေါ့နော် there are some who hold that contemplation of feeling pleasant constitutes indulgence in sensual pleasure while contemplation of painful feeling constitutes self-mortification according to them one should avoid both of these feelings only contemplate on equanimity that is neither pleasant nor unpleasant feelings However, in the Mahasatipatthana Sutta, the Buddha states explicitly that pleasant feeling, painful feeling, and neutral feeling are all objects for contemplation. This is reiterated in many other discourses. Therefore, any feeling that is experienced, whether pleasant, painful, or neutral, should be observed as an object of meditation. ကဲဒီတစ်ခါ Venerable တေချိန်တာဤအကြောင်းကသတ်ပါဦးဖြစ်လာလေဆွေးစားတော့ကောင်းနေ There are some who hold that contemplation on pleasant feeling constitute indulgence in sensual pleasure, while contemplation on painful feeling constitutes self-mortification. According to them, one should avoid both of these feelings and only contemplate on equanimity that is either pleasant nor unpleasant feeling. However, in the Satipatthana Sutta, the Buddha stated explicitly that pleasant feeling, painful
painful feeling and neutral feeling are all object for contemplation. That's it. Reiterated in many of the other discourses. Therefore, any feeling that is experienced, whether pleasant, painful, or neutral, should be observed as an object of meditation. Okay, ဒါကိုအတန်ဘယ်လိုထွက်တော့ဒါကို Painful feeling. နှုတ်ခမ်းတစ်ခုပိုကုံပူနေနှလုံးလုံး Painful. painful feeling အဲ့ဒါဆိုဒါအသိတာတော့နော်ဒီတိုင်းဆိုရင်တော့သိမသိတာဘူးလို့ထင်ရတာထွက်နေတာဟာဘယ်ထိထွက်နေဆိုတာတန့်သိဥစဉ်နှုတ်ခမ်းတစ်ခုကြီးပဲထိထွက်နေအဲ့တော့ painful ဆိုတဲ့စကားလုံးတစ်လုံးမှာပဲကြည့်ကြည့်ရှေ့ကဒီဖီကနှုတ်ခမ်းတစ်ခုထိတယ်နောက်က full ဆိုတာကထက်တော့နှုတ်ခမ်းလေးထိရ painful feeling ပြန်ပြောကြည့်ပါ Painful feeling. ဒါဆိုတပိတ်တာလောက်ရရင်မှန်မှာကျင့်တာကဲနောက်တစ်ယောက်ဖတ်လို့ရပါတယ် who wants to read Glassy A70 ဖတ်လို့ရမလားမဖြူဖြူခိုင်းတယ်နဲ့နာမည်ကရေးမထားဖတ်ကြည့်ပါဦးပြင်းပြအတန်ဖွင့်ရလားအတန်မကြားဘူးဖြစ် There are some who hold that contemplation or pleasant feeling constitutes indulgence in sensual pleasure, while contemplation on painful feeling constitutes such mortification. According to them, on should advise both of these feelings and only contemplate on equanimity, that is, neither pleasure nor unpleasure feelings. However, in the Mahasatipatthana Sutta, the Buddha states explicitly that pleasant feelings, painful feelings, and neutral feelings are all objects for contemplation. This is reiterated in many of the other discourses. Therefore, any feeling that is experienced, whether pleasant, painful, or neutral, should be observed as an object of meditation. Okay, very good, thank you. အဲ့တော့မရင်းနှီးတဲ့စကားလုံးလေးတွေများတာတော့ပါအောင်ဗောနော်ဒါလေး indulgence that ဆိုတဲ့အတန်လေးနဲ့ပေးတယ်that indulgence ကဲနောက်တစ်ယောက်ဘယ်သူဖတ်အောင်မလဲဗျာနောက်တစ်ယောက်ဘယ်သူဖတ်အောင်မလဲ Okay. There are some who hold that contemplation on pleasant feeling constitutes indulgence and sensual pleasure, while contemplation on painful feelings constitutes such mortification. According to them, one should avoid both of these feelings and only contemplate on equanimity. That is neither pleasant nor unpleasant feeling. However, in the Mahasatipatthana Sutta, the Buddha states explicitly that pleasant feeling, painful feeling, and neutral feeling are all objects for contemplation. That is
reiterated in many of the other discourse. Therefore, any feeling that is experienced, whether pleasant, painful, or neutral, should be observed as an object of meditation. Okay, thank you, Venerable Isaka. Okay, now they are final. The last one. Okay. Yes. There are some who hold that contemplation of pleasant feelings constitutes indulgence in sensual pleasure, while contemplation of painful feelings constitutes self-mortification. According to them, what should avoid both of these feelings and only contemplate or equanimity. That is, neither pleasant nor unpleasant feelings. However, in the Mahasatipatthana Sutta, the Buddha states explicitly that pleasant feelings, painful feelings, and neutral feelings are all objects for contemplation. This is reiterated in many of the other discourses. Therefore, any feeling that is experienced, whether pleasant, painful, or neutral, should be observed as an object of meditation. Okay, thank you. Perhaps you send that. Kể rồi thì đó the lao bộ nó nào ye jama jana set up. Ni không chịu đạo. Buddha Sasana Peter Buddha Ere sune bia ba lo bia sia ro ile ပြည့်စုံပါစေပေးတဲ့ဆုတွေအတိုင်း